့ရင်တော့ interview မှာပြောခဲ့တယ်လို့ပဲပေါ့เนาะဒီလိုမျိုးညီမတာမန်တက္ကသိုလ်ကျောင်းသူတယောက်ပေါ့เนาะဒီလိုမျိုးတက္ကသိုလ်ကျောင်းသူတယောက်ကိုအအများကြီးပေါ့เนาะဝိုင်းချစ်ပေးကြလို့လဲကျေးဇူးအများကြီးတင်ပါတယ်လို့အာ your firm မှာပါရှင်ချာမန် final year ပါစာကပါပေါ့เนาะအရင်လကတော့ record တော့တိတ်မပြေးလိုက်ဘူးညီမဒီဘက်ကိုအရင် iron site ဖြစ်သွားတော့အဲ့ဒီတစ်ခေါက်ဆိုရင်တော့နည်းနည်းပို့ပြီးတော့စာဘက်မှာပြန်ပြီးတော့လုပ်ရမယ်ပေါ့เนาะကျောင်းကလည်းညီမတို့ကျောင်းက activity အများများရယ်ဟို your firm မှာပွဲအရင်လုပ်တယ်ဆိုတော့အဲ့ဘက်တွေမှာလည်းပြန်ပြီးတော့ဟိုပါဝင်နိုင်အောင်လုပ်ပေါ့เนาะဒီလုပ်တယ်တော့နည်းနည်း short တာပို့စီစဉ်တာပါအရှင်ဟုတ်အာဟုတ်ကဲ့ဟိုသူဟိုလာပြီးဟိုညီမကန်ပိုင်ပါတော့ပေါ့ရှင်အဲ့လောက်ပါပဲဟုတ်ကဲ့တောင်းဆိုရောမရှိရှင်ညီမတော်ဟာညီမကိုရိုင်းအားလေးဒီဟိုစကြင်ညီမဒီစပြီးနာမည်ကြီးလာရဟာကလည်းဘောလုံးကန်တာနဲ့စပြီးဖြစ်လာရတဲ့ကြောင့်မို့ဒါကလည်းကိုကိုရိုင်းအတင်း force လုပ်ပြီးယူခဲ့တာမဟုတ်ဘူးကိုကဝါသနာပါတယ်ကိုဝါသနာပါလေဟိုဟာအကြောင်းအရာလေးမှာပဲတော့သူဟိုဒီလိုပေါက်သွားရပေါ့နော်ပြောဓပုံလေးရိုက်တယ်ဓပုံရိုက်တဲ့ခါမှာလည်းညီမကြာညီမရဲ့ဓပုံဆရာတွေကိုပို့ပြီး credit ပေးနေတယ်ပေါ့နော်သူတို့ရဲ့ creativity သူတို့ရဲ့ခါလေးတွေနဲ့လိုက်ပြီးတော့ဟိုဟာပို့ပြီးတော့လာဟောပါတော့เนาะညီမကျသာအထောက်မှုက 50% ပါပဲအာပြင်မတွေ့ခါမှာတော့ဟိုအပြင်နဲ့ train နဲ့အဲ့လောက်ကြီးမတူဘူးတော့ပါဘူးဗောဟုတ်ကဲ့ဒါကတော့တကယ်ပါပဲညီမကဓပုံရမ်းစားပါတယ်ဓပုံစားရဲ့အတွက်ကြောင့်မလို့အပြင်မှာကြညီမရုပ်ထွက်အဲ့လောက်မရှိဘူးရှင်ကိုကိုယ်တိုင်လည်းသိပါတယ်ဒီခန္ဓာကိုယ်မှာရောဒီမျက်နှာမှာရောအဲ့လောက်ရုပ်ထွက်ဟိုတခြားဗောเนาะသူချုပ်ကောင်းမလေးဆိုအရန်လေး flawless ဖြစ်တယ်ဗောအပြင်မှာတွေ့ရင်လည်းညီမအဲ့လိုတိုက်မရှိပါဘူးရှင်အဲ့လို comment လေး share ခါမှာလည်းညီမ accept လုပ် sorry ညီမ accept လုပ်ပါတယ်ရှင်ဟုတ်ကဲ့ပါအော်များရယ်ညီမအခုနောက်ပိုင်းဆိုတိတ်မအိတ်ဖြစ်ဘူးအရင်ဟို tutorial နီးလာပြီဆိုပို့ဆိုးရယ်ညီမစာမကြည့်ရဘူးဆိုရင်အဲ့ဒီ tutorial တိတ်အမှတ်မကောင်းဘူးဆိုရင်ပေါ့နော်အဲ့ဒါဒီ graduation လုပ်ဖို့အတွက်ကြာညီမတို့အကြောင်းကနည်းနည်းစီကန့်ချက်တယ် record တွေလည်းအရင်စီကန့်ချက်တော့ညီမအဲ့လိုညဘက်အထိအဲ့လိုမျိုးအလုပ်လုပ်တာတော့ပါလုပ်ပြီးသွားလို့ရှိရင်ဟိုမနက်ခင်းအကြောင်းကိုမရရအောင်ပြန်သွားရယ်ဟုတ်ကဲ့အဲ့လိုမျိုးလေးရောရှိပါရှင့်